ရန်ကုန်တိုင်းမင်္ဂလာတော်မြို့နယ်မှာစစ်တပ်ပိုင်းမြေဆုပ်ပြီးအင်အားသုံးဖယ်ရှားခံရတဲ့ဒေသခံတွေဟာသူတို့ရဲ့မူလနေရာပြန်ရဖို့တောင်းဆိုမှုတွေကြောင့်ချင်းချောက်ခံရမှုတွေရှိနေတယ်လို့နေဖယ်ရှားခံရသူတွေကပြောပါတယ်။မင်္ဂလာတော်မြို့နယ်မှာရှိတဲ့စံတမာရီ၊မြဲမြံအောင်၊ကုံကြီးနီ၊ဓမ္မပါလာ၊မြဝတီစိုက်ကင်းစတဲ့ရက်ကွက်၅ခုကလူဦးရေ4000ခန့်နေထိုင်တဲ့မြေနေရာတွေဟာစစ်တပ်ပိုင်းမြေဖြစ်တယ်ဆိုတဲ့ဆွဆွဲချက်နဲ့ပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ25ရက်နေ့ကစလို့အင်အားသုံးဖယ်ရှားခံခဲ့ရတာပါ။နေဖယ်ရှားခံရသူတွေဟာနေထိုင်ရေးအခက်အခဲကြောင့်သူတို့ရဲ့မူလနေရာတွေမှာပြန်လည်နေထိုင်ခွင့်ရဖို့ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့ကစပြီးတော့စံတမာရီရက်ကွက်အနီးကားလမ်းဘေးမှာစုဝေးတောင်းဆိုမှုတွေလုပ်ခဲ့တာကြောင့်စစ်ကောင်စီအာဏာပိုင်တွေရဲ့ချင်းချောက်မှုကိုကြုံနေရတာလို့လည်းကာယကံရှင်တွေကပြောပါတယ်။တနက်နဲ့ချင်းချောက်ပစ်ခတ်မှုတွေအထိကြုံနေရတာလို့မူလနေရာမှာပြန်လည်နေထိုင်ခွင့်ရဖို့တောင်းဆိုနေသူမက်လာက RFA ကိုပြောပါတယ်။သူတို့ကကျမတို့နင်တို့အားနေအားလာပြီးလုံးမရှုံနဲ့တော့ပြန်နင်တို့အခုပြန်နင်တို့ငိုဖမ်းထည့်လိုက်လို့ရရဲ့တို့နင်တို့ဘလို့လောက်လိုက်လို့ရရဲ့ငိုခမ်းဖမ်းတော့မှာတို့အခုနင်တို့မပြောင်းဘူးလားပြန်မလားလို့နင်တို့အလုရှုပ်တယ်တို့အမျိုးမျိုးချင်းချောက်ပါတယ်။တနက်ဆိုလည်းမနက်စောကြီးလာပြီးတော့၆ချက်ဖောက်တယ်ဖောက်ပြီးတော့အဲ့နေရာဆိုဘလူးမှမသွားရဲဘူးမသွားရဲဘူးအသက်ပုံပုံပါဘူးနင်တို့မသွားနဲ့ကျမတို့တော့ကရောက်နေလို့ကျမသွားတယ်နေ့တိုင်းတနက်မှမပြတ်ဘူးကျမရောက်အောင်တောင်းမယ်ဆိုပြီးကျမအသက်ကိုမှဗရန်းမထားမနဲ့ကလေးနှစ်ယောက်နဲ့ကျမရှေးရွတ်ကျမကြည့်ပြီးတော့တောင်းပါတယ်။မက်လာတို့မိသားစုမှာကလေးနှစ်ယောက်ရှိပြီးသူတို့ရဲ့နေဖယ်ရှားခံရပြီးတဲ့နောက်ရန်ကုန်မြို့တနေရာမှာဆယ်ပီပတ်လေအဆောင်ကန်းတစ်ခုကိုတစ်လကျပ်ငွေ9000နဲ့ခက်ခက်ခဲခဲငှားရမ်းနေထိုင်နေရတယ်လို့ဆိုပါတယ်။အိမ်မဲလက်ရှိမှာခင်မွန့်ဖြစ်သူကလည်းအလောက်ကိုင်းစမပြေတာကြောင့်လစဉ်အဆောင်ကတော့မပေးနိုင်တော့ဘူးလို့မက်လာကပြောပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့ကမူလနေရက်မှာပြည်နေတိုင်းခွင့်ပေးဖို့ကနအူးစုဝေးတောင်းဆိုသူတရားဝင်ကျင်ရှိခဲ့ပါတယ်။ဒါပေမဲ့စစ်ကောင်စီတပ်သားတွေကတနက်နဲ့ချင်းချောက်ပစ်ခတ်တာရက်ခွက်အုပ်ချုပ်ရေးမှုတွေကနှီးစရာမှာနေထိုင်သူတွေကိုအဲစင်းမပေးတော့ဘူးလို့ချင်းချောက်တာတွေကြောင့်ဖေဖော်ဝါရီလ6ရက်နေ့မှာလူ80ဝန်းကျင်နဲ့ဖေဖော်ဝါရီလ9ရက်နေ့တွေမှာလူ40ဝန်းကျင်လောက်ပဲလာရောက်တောင်းဆိုသူတွေရှိတော့တယ်လို့ဒေသခံတွေကပြောပါတယ်။အခုလက်ရှိမှာတော့နီလန်မျိုးစုံနဲ့ချင်းချောက်မှုတွေကြောင့်ဆက်ပြီးမတောင်းဆိုရတော့ဘူးလို့မူလနေရာပြန်ရဖို့တောင်းဆိုခဲ့သူမတ်ချူက RFA ကိုပြောပါတယ်။အဲမသွားရဲဘူးလေမောင်လေးကအာနာပိုင်နေနဲ့အဖီဟိုလိုချင်းချောက်ဒီလိုချင်းချောက်နဲ့နှုတ်ပြကြတော့သူတို့ကလူမိုက်တွေငှားတာမောင်လေးကဓာတ်တွေတဝင်းဝင်းနဲ့မာရုကကြောက်တယ်မောင်လေးကမရှိတာကြောက်တယ်ဓာတ်တွေနေလဲမာရုသူတို့ကလူမိုက်တွေငှားပြီးဓာတ်တွေနေလဲမာရုလုတ်ပြတယ်မာရုကကြောက်တယ်မောင်လေးရဲ့မာရုမဆင်းရမပြရတဲ့ဓာတ်တွေမှာအခုခုကိုလည်းဒုက္ခတွေရအောင်တော့မာရုကြောက်လို့မသွားရဲဘူးလူချင်းတာဘို့အခုမြင်လေးကိုကိုကလေးလေးနဲ့ကိုနေချင်းတာဘို့မောင်လေးရဲ့ကျောင်းသားတွေတစ်ဖက်နဲ့အိမ်ငှားနေရတာခက်ခဲလွန်းတာကြောင့်အခုလိုအတနာခံပြီးတွားရောက်တောင်းဆိုခဲ့တာလို့လည်းသူကပြောပါတယ်။အာနာသိန်းစစ်ကောင်စီကအခုလိုနေအိမ်တွေကိုအင်အားသုံးဖယ်ရှားတဲ့လုပ်ရက်ဟာအခြေခံလူခွင့်ရေးချိုးဖောက်မှုဖြစ်ပြီးစစ်ရာဇဝတ်မှုလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုမြောက်တယ်လို့ကုလသမဂ္ဂက2022ခုနှစ်ဒီဇင်ဘာလ2ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီကနေအိမ်တွေကိုဖယ်ရှားခိုင်းတာကြောင့်မင်္ဂလာတုံရက်ကွက်9ခုကဒေသခံ2ဦးဟာကိုတေချောင်းကျန်တဲ့တီဖြစ်ခဲ့တယ်လို့လည်းကုလသမဂ္ဂအရာရှိတွေကပြောပါတယ်။မင်္ဂလာလုံကနေအိမ်တွေဖယ်ရှားတဲ့ကိစ္စနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတရားဝင်သတင်းထုတ်ပြန်တာမရှိသေးပါဘူးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့တရားဥပဒေစိုးမိုးရေးအတွက်အဓိကထားလှုပ်ဆောင်တာလို့ပြီးခဲ့တဲ့နှစ်မတ်လက RFA ကိုပြောဆိုထားပါတယ်နေအိမ်တွေဖယ်ရှားခံရတဲ့မင်္ဂလာလုံရက်ကွက်9ခုနေရာတွေမှာဖေဖော်ဝါရီလ10ရက်နေ့ကတပ်ပိုင်မြေဆိုတဲ့ဆိုင်းဘုတ်တွေစိုက်ထားတာတွေ့ရတယ်လို့ဒေသခံတွေကပြောပါတယ်ဒါပေမဲ့နေအိမ်ဖယ်ရှားခံရတဲ့ဒေသခံတွေကတော့သူတို့ကြုံတွေ့ရတဲ့အခက်အခဲတွေကြောင့်မူလနေရာပြန်ခွင့်ရဖို့ဆက်လက်တောင်းဆိုသွားမယ်လို့ဒေသခံကိုမောင်က RFA ကိုပြောပါတယ်။ကျွန်တော်တို့ကတော့အခက်အခဲတွေကတော့အခုဖြစ်နေတယ်လေ။ဟလာစားဝတ်နေရေးတွေအဆင်မပြေအလုပ်ကိုင်းမကောင်းတော့စားဖို့တောက်ဖို့လည်းအဆင်မပြေဘူး။အိမ်လက်ကတွေလည်းပေးဖို့ကလည်းလုံးဝအဆင်မပြေဘူး။ဘယ်နည်းနဲ့မှလည်းပြန်လာ။အဲ့တော့ကျွန်တော်တို့ရက်ွက်မှာဘလို့ပဲနေရကျွန်တော်တို့ရက်ွက်သူရက်ွက်သားတွေရဲ့ပူစားဖို့အတူတူပေါ့နော်။ကျွန်တော်တို့ပြန်ပြီးတော့တောင်းဆိုပါမှာပါ။ပြတ်သိမ်းခံလိုက်ရတဲ့မင်္ဂလာလုံရက်ွက်9ခုမှာအင်ဂျီ1000ဝန်းကျင်နဲ့လူဦးရေ4000နီးပါးနေထိုင်ခဲ့ကြတာပါသူတို့ဟာအဲ့ဒီနေရာတွေမှာဆယ်စုနှစ်နဲ့ချီနေလာတဲ့သူတွေဖြစ်ပြီးတော့တချို့ဟာနာခဲ့မုံတိုင်းတန်ခံရလို့ပြောင်းလာသူတွေတချို့ကတော့ရခိုင်ပြည်နယ်အတွင်းပြည်ပခါတွေကြောင့်ပြောင်းရွှေ့လာသူတွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတင်ပြပေးခဲ့တာပါ